မိုးပြင်းတဲ့မုတုံမြို့နယ်ဖေးယံကျွော်မှာရှိတဲ့အခြေခံပညာမူလတန်းကျောင်းမုတုံဦးကျောင်းကိုနိုဝင်ဘာ24ရက်မော်လယ်ပိုင်းကခြိမ်းခြောက်စာလာပြစ်သွားတယ်လို့ဒေသခံတွေရဲ့ပြောကြားချက်တွေအရသိရပါတယ်။အဆိုပါအမတ်ကမုတုံဦးကျောင်းရှိကိုမော်တော်ဆိုင်ကယ်၃စီးနဲ့လူငယ်နဲ့အိုးရောက်ရှိလာပြီးဆာရွက်တွေရဲ့ကိုခဲနဲ့ပက်ပြီးကျောင်းဝင်းအတွင်ပြပောက်ထားခဲ့ကြောင်းကျောင်းနေနေထိုင်သူဒေသခံတအုကပြောပါတယ်။၎င်းကဆက်လက်ပြီးဆာရွက်မှာက စစ်စင်ရေးကာလအတွင်းပြည်မှလွဲချော်ကကျောင်းသားကျောင်းသူတွေဆရာဆရာမများထိခိုက်နစ်နာပြီးဆိုတော့တော့ကျောင်းပိတ်ပေးပါရန်တရိပ်ပေးအပ်ပါသည်လို့ရေးသားထားပါတယ်လို့ပြောပါတယ်။မော်ပြင်းရဲ့အတွင်းမှာရှိတဲ့အခြေခံပညာကျောင်းတွေမှာအရင်ကလေချင်းချောက်စာရီပေးဖို့တာကတ်ထားတာတွေလှူဆောင်ခံထားရတဲ့အပြင်စိုက်ထုံရဲ့ဘီလီမျိုးနယ်မှာရှိတဲ့ KNU နယ်မြေအတွင်းကအခြေခံပညာကျောင်းတွေလည်းလက်ရှိအချိန်ထိပိတ်ထားရဆဲဖြစ်တယ်လို့ဒေသခံတွေထံကသိရပါဗျာ။